ထပ်ပြီးတော့ဖြစ်ကျင်တော့မနေ့ကကျွန်တော်တို့ကမွေးနေ့မနေ့ကမွေးနေ့ဟုတ်သူကဒီနေ့ချက်တယ်အော်ဟိုပေါ့ကျွန်တော်တော့ဟိုကျွန်တော်မိမမွေးပြီသာဝါနှစ်တိုင်းပဲပေါ့သားတို့ကဒီသားတို့တော့မလို့ပေါ့ရွှေကုံဘုရားဆိုညဘက်သွားကြနှစ်တိုင်းမဟုတ်ဘူးဟုတ်ဦးနေတယ်ဟုတ်ဦးနေတိုင်းသွားကြဟုတ်ဒီနန်းကိုသွားမယ်ဆိုခဲ့တော့ကိုကသွားမယ်လို့ပဲထင်တယ်ကိုတို့နေရကိုအရင်ဆုံးသွားမယ်ဒီနေ့သူသားနဲ့ကြံနေတယ်အဲ့အတွက်လည်းဝေတုံးလေးတို့တင်းတင်းကြေးကဒီကြေးနေဒီနေရာဤသာကတော့နားလုံးကိုစားဖိမဲ့တာပြုပေးပါတယ်ဒီမျိုးကတော့ဒါချုပ်ပြရမှာပဲကွ။သူကဒါအရင်ပေါ့။ကိုယ်စိတ်ထဲမှာတော့ဒီချိန်ဒီကာမှာဒီလိုမျိုးဖြစ်အောင်လို့မတွေးမိဘူးပေါ့နော်။ဘာလို့လဲဆိုတော့လေကိုတို့เนี่ยလည်းသူ့မှာလည်းယောဂအရင်ဆိုတော့ဖြစ်လိဖြစ်တာရှိရယောဂလည်းမဖြစ်ခဲ့သေးဘူး။အဲတခုကအမပို့ပြီးအောင်ကျွန်တော်တဲ့ကျမရဲ့ဒီစိုက်တယ်မဟုတ်လို့သူတယ်မဟုတ်သူတော်ပါငငယ်လေးရသူလဲ6နှစ်လောက်သူအိမ်မှာပဲဖြစ်တော်လကောကျွန်တော်လည်းကားရဲသွားတယ်ဖြစ်ဖြစ်ချင်းဆိုတယ်ဖြစ်ဖြစ်6နှစ်လောက်ဆိုသူရေုံမချိုးတော့အဲ့လောက်ကြီးကိုသူသားမင်းရောမစိုက်သူသူကအဲ့လိုဂူးစိုက်နေတော့ကတခုရယ်ဆိုရောပေါ့နော်ခနာကောင်ကတည်ရှိနေလို့ဖြစ်သွားတာတဲ့ဒါအခုစိတ်နဲ့နဲ့တက်ဆိုင်ရလို့ကျွန်တော်ဟိုထင်တာပေါ့နော်။အဲဒီမှာကြီးတုံတင်တင်ကြီးအားဒီရှိခါဝဲဝိုင်းလေးကိုယေစုပြီးတော့ကောင်းဖို့ကုသိုလ်မင်္ဂလာပြုလို့အားထုတ်ပြီးဖြစ်ပါတော့ကြောင်းသူ့မိရတဲ့သူ့အရင်ချင်းသူကလည်းသူ့မိချင်းကျွန်တော်လည်းငငယ်တွေကကျွန်တော်ကသူ့အမိသူ့ပို့ချစ်စေချင်တာလေ။နောက်တော့ကျွန်တော်နဲ့ကျွန်တော်နဲ့ကမွေးနေရောမွေးရက်ကိုမွေးလာအတူတူပဲ။ဟုတ်ကဲ့ထပ်ပြီးတော့ဖြစ်ကျင်တော့မနေ့ကကျွန်တော်တို့ကမွေးနေ။မနေ့ကမွေးနေ။သူကဒီနေ့ချက်တယ်။အော်။ဟိုပေါ့ကျွန်တော်ကျွန်တော်ဟိုကျွန်တော်မိမမွေးပြီးတဲ့ကျွန်တော်ပြောလား။နောက်တစ်ယောက်ထပ်မွေးလို့ယောက်ျားလေးပဲဖြစ်ဖြစ်မိန်းကလေးပဲဖြစ်မွေးလို့ကျွန်တော်မိသားစုဘဝအဲဒီကလေးကြောင့်တိုးတက်မပြောင်းလဲမဆိုရင်တော့ကျွန်တော်မမွေးနဲ့လား။ကြံသာဟိုပဲမွေးနေမွေးရမွေးလာတူအောင်မွေးပြခဲ့တဲ့အတွက်လည်းအမောင်ကကျွန်တော်ဟိုကိုယ့်ရဲ့ပုံမှန်စိတ်ထက်တော့ပိုပြီးကျေးဇူးရအများကြီးတယ်အဲ့ဒါကျွန်တော်ဘဝအတွက်မမရဲ့ကျွန်တော်ကကျွန်တော်ကကျွန်တော်ငငယ်တဲ့ကျွန်တော်အရန်နဲ့ချစ်တယ်မဟုတ်ဒါနဲ့ကျွန်တော်ချစ်တာသူတိတ်ဟိုဘလို့ကောငယ်လဲငယ်လာလဲပါတယ်နောက်ကျွန်တော်ကကိုယ်တိုင်ကလည်းသူ့အမျိုးသူပိုပြီးချစ်တာမျိုးပေါ့နော်ဒီနန်းကိုသွားမယ်ဆိုခဲ့တော့ကိုကသွားမယ်လို့ပဲထင်တယ်လေကိုတို့နေရမို့ကိုအရင်ဆုံးသွားမယ်ဇုန်နဲ့သူတာနဲ့ခြံနေတယ်အဲ့အတွက်လဲကျွန်တော်သာသာလေးကတော့သာသာလေးကငငယ်တဲ့အိမ်မှာအုပ်သူမေဆုံးသွားတဲ့နေတီကိုကျွန်တော်လည်းသူ့ကိုလက်ကားနဲ့ရိုက်ရက်ပြီးဆုံးမခဲ့ရတာမရှိဘူးသူ့မေလည်းသူ့ကိုအဲ့လိုလက်ကားနဲ့ရိုက်ရက်ပြီးဆုံးမခဲ့တာမရှိဘူးဟိုစော်တယ်လို့မဟုတ်ဘူးကျွန်တော်သားရဲ့ပင်ကိုပါလာတဲ့မွေးတည်လေးဟောသူကကောင်းအဲ့တော့ကျွန်တော်ဒီများနှစ်ယောက်ပါလေဒီသူ့ရဲ့ပါလာတဲ့မွေးတဲ့ပါလာတဲ့သူ့ရဲ့စွမ်းရည်ကိုကျွန်တော်ကပို့ပြီးတိုးပေါ်အောင်မလုပ်ပေးနိုင်အောင်သူ့ပါလာတဲ့အရာ
မယုံနေဖို့အတွက်သူနဲ့ဆိုနေအများကြီးတော့ပြောပြခဲ့တယ်။ကျွန်တော်လျှောက်ပွားမှာတော့သူကအရေးကြီးဆုံး။ဟုတ်ပါတာပြောပြရအောင်အတက်လောက်ရှိတယ်မနေ့တန်းတက်တယ်။ဟုတ်ပါတာတက်ဟို18နှစ်မနေ့ကမပြေပါ။မနေ့ကမနေ့ကတူဟုတ်ပြောဒါမမီမီဆုံးမရဒီမွေးနေ့ကိုဘယ်လိုကျင်းပမယ်လို့မိသားစုတွေဖြေခင်လာကြတယ်။ဒါဟိုနှစ်တိုင်းပဲပေါ့ဒါတော့ဟိုမိသားစုတော်လို့ပေါ့ရွှေကုံဖျားအဲဒီညဘက်သွားကြတယ်နှစ်တိုင်းဟုတ်။မွေးနေ့တိုင်းဟုတ်မွေးနေ့တိုင်းသွားကြတယ်ဟုတ်။မနေ့ကတော့သွားပြပါဒီနေ့လည်းဟုတ်ဟုတ်ဒီနေ့လည်းအဲပေါ့စာမွေးဖြေနေတန်းလည်းဟုတ်ပေါ့သွားပြမယ်ဆိုအစီအစဉ်တော့ရှိကြပါဘူး။ဟုတ်ဒါနဲ့ဒီလိုဖြစ်တော့လည်းဟိုသွားပြတော့ပေါ့။ဒါနဲ့ဖေးရဲပေါ့။ဟုတ်ဒါရေရက်ကတော့အခုဟိုပါပေါ့ဟိုအမေကြီးဖြစ်စီနေတဲ့အတိုင်းဟိုပေါ့ဒီအခုကြည်တွဲဟိုပေါ့ဒီကြာနဲ့ဟိုအောင်ပေါ့ကြည်တွဲဟိုပဲအခုခိုးထားနေပေါ့ဟိုတူရှင်တက်တယ်ကြောင်းတက်တယ်ဟုတ်အဲ့အတွက်ပဲနည်းနည်းအောင်ဆိုင်နေကြည်တွဲအတွက်ပေါ့ကြည်တွဲအောင်ဖို့အတွက်ဟိုအပြူအောင်မှလည်းဟိုပေါ့ဘယ်လိုပြောမီးဆက်တဲ့ဟိုအမှတ်နဲ့တွားမယ်ဟိုတက္ကသိုလ်ဖာညာပေါ့ဟုတ်ဟုတ်ဟုတ်ကဲ့ဟုတ်အဲ့ကြာမှရွေးချယ်ရမှာဟုတ်ဒီလူတွေတန်းဆိုတာလေဟိုညားနေနေတယ်မှမို့လို့เนาะညားလေဆိုတော့ကိုယ်စိတ်ထဲမှာနေတယ်ပဲထင်တယ်ဗောဒီတည်းတည်းလူနိုင်တန်းနိုင်တာကတော့အများနဲ့တော့စိတ်ထဲမှာရှိပါတယ်ဒါနဲ့အဲ့လိုသူ့ပါလူတာဟုတ်ကျမ်းမာကြီးကောင်းနေတယ်ပါတယ်နေတာနေနေရဲ့ခြင်းတော့လေဟိုတောက်တာဆိုတော့ဘောเนาะပြန်မပွားတော့ရှိပါတယ်ဒါနဲ့အဲ့လိုဟိုကိုယ်ရဲ့ဘလိုနေဘလိုထိုင်နေဘလို့တိတ်တဲ့ရှင်ဆိုတော့တိတ်ပြောတော့အဲ့လိုပုံမသားကြည့်တော့တော့ဖြစ်တာဖြစ်တာရှင်ကျွန်တော်ကိုလည်းကျွန်နဲ့ပေါင်းသင်းတဲ့မိစေတငယ်ချင်းညီကိုလည်းပေါင်းတဲ့တငယ်ချင်းတွေကိုအကုန်လုံးတော့ကိုယ်စိတ်ကသိတော့မှာပါဟိုကျွန်တော်အဲ့လိုမိသားစုနဲ့ကိုတိတ်ပြောကျွန်တော်စိတ်ကြီးမောအဲ့လိုအရန်ပေါ်လို့ပုတိပုတ္တလို့မရှိဘူးဒါနဲ့ကျွန်တော်စိတ်ဘလို့ရှိရတာကျွန်တော်ပါလေဒီလိုဆောင်းမိပါသေးတယ်တော့ပေါင်းနေခြင်းနဲ့တငယ်ချင်းတွေတော်တော်ဖျက်ရလဲတော်ကျူကြီးလားသူပြောတယ်တောက်ယောက်ယောက်တယ်တဲ့ဇော်ကြီးနဲ့ကတော့ဒီဘက်နောက်ဘက်ဇော်ကြီးရတယ်တားတယောက်တယ်ဗျာဒါသားလေးနဲ့လည်းသူသားနဲ့ရတယ်ဟုတ်ချစ်တာတင်ရနောက်တော့မျိုးသမီးနဲ့ဇော်ကြီးမျိုးသမီးနဲ့မိမတွေဟုတ်ဟုတ်အဲ့တော့မိသားစုတွေလို့ဖြစ်တယ်လက်ကလေးတွေ့တယ်ဇော်ကြီးကအဲ့လိုဇာလေးကဒီအမဆိုလည်းပြောတယ်ဟာဟိုကျွန်တော်မောင်ဘူးလို့ခေါ်တော့သူကကျွန်တော်မောင်ဘူးလို့ခေါ်ကျွန်တော်လည်းသူမေဘူးလို့ခေါ်တရားလေးကြောင့်တားဖို့ပေါ့တားပြီအဲ့လိုတော့ဟိုဘယ်လိုမဆိုအမားတော့အများနဲ့ပြောတော့ဘောနော်ဟိုမောင်ဘူးနေနေတတ်လို့နေရတော့နေတာပေါ့ဒါနဲ့လာရုံကြီးတွေကစကားပြောပါ냐ပေါ့ကျွန်တော်ကိုယ်တိုင်ကလည်းအဲ့ဘက်ကြတော့ကျွန်တော်တော်တော်အားနေတော့အားနေဆိုတော့လောက်ပြေးကြရစီလို့ပဲကိုဦးရဲ့ပြုမှုသက်သက်မှုသူတပါစိတ်အနှောင့်အယှက်ဖြစ်မှာကျွန်တော်အရင်တတ်မှုတာအဘိုးတော့ကျွန်တော်ကိုနိုင်လေးငငယ်တဲ့ကကျွန်တော်ဘောမှာကျွန်တော်အဲစိတ်တစ်ခုကိုကျွန်တော်အရန်ဟိုအလေးထားကလူများကိုလည်းဆိုလူများစိတ်ပန်းဆိုင်ရတယ်ကျွန်တော်အလေးထားကျွန်တော်သိရောဘာမှဟိုအရင်မကြည့်လို့မဟုတ်ဘူးနော်စိတ်ကိုတော့အကြီးရထားပြီးကိုယ်လည်းအများအားစိတ်ဒီတည်းကကောင်းဖို့ထက်ကျွန်တော်ရဲ့ဒီစိတ်လက်ရှိစိတ်တွေဒီရက်မရောနေတော့ဘူးမဟုတ်ပြန်ဘူးအဲ့ဒါတော့အများအားပြန်ဆက်